အရွယ်ရှိတော့ကပစ္စည်းဥစ္စာကိုရအောင်မရှာလိုက်ခြင်းကြောင့်အရွယ်ကောင်းနေတဲ့အချိန်မှာကုသိုလ်တရားတွေကိုယ်ချင်းတရားကောင်းမွန်မှုတွေမလုပ်ခဲ့ခြင်းကြောင့်ကိုယ်ချင်းတရားကောင်းအောင်လည်းမလုပ်ခဲ့လုပ်တဲ့လုပ်ထိုက်တဲ့ကိုယ်ချင်းတရားတွေမလုပ်ခဲ့စီးပွားဥစ္စာလည်းမစုဆောင်ခဲ့ဘူးနှစ်ဖက်စလုံးဆုံးနေတယ်သူစီးပွားဥစ္စာရှိရင်တစ်ဖက်ကတော်သေးတယ်လို့ပြောမှာခုကစီးပွားဥစ္စာလည်းမရှိဘူးကိုကျင့်တရားဘက်ကလည်းအားကိုးစရာမရှိဘူးဘယ်ဘက်ကလက်ကြည့်ဘာမှမရှိတော့သူ့မှာနှစ်ဖက်စလုံးဆုံးရှုံးနေအဲ့ဒီလိုရွယ်ရှိတော့ကလုံးတဲ့လုံးထိုက်တာတွေမလုံးလို့နှစ်ဖက်လုံးဆုံးရှုံးနေတဲ့ပုဂ္ဂိုလ်ရဲ့အခြေအနေဟာဘယ်လိုရှိတော့ဆိုဥပမာနဲ့ပြောစိဏကွန်စာဝစာယန္တိခိနမစ္စည်းဝပန္နတိကြိုးကြငှက်ကြီးတွေဆိုတာမြင်မှုကောင်းမြင်မှုပါလိမ့်မယ်နော်ကြိုးကြဆိုငှက်တယ်ခြေရန်ရှိရှိနှုတ်သီးရှိရှိနဲ့ငါးရှာပြီးတော့စားကြတယ်ဖြိုင်းနေလို့ကောင်းအဲ့ဒီမှာအိုင်တက်အိုင်ကိုအမိပြုတ်ပြီးတော့ကြိုးကြတွေဟာသက်ရှင်ကြအဲ့ဒီအိုင်ထဲကငါးရှာပြီးတော့စားကြတယ်အေးပြန်နိုင်တန်းနိုင်တော့ကဒီအိုင်မှာရေခမ်းရင်နောက်တိုင်အိုင်သွားလို့ရဒီအိုင်မှာငါးကိုရင်နောက်တိုင်အိုင်ရွှေ့လို့ရအဲ့တော့ဒီကြိုးကြငှက်ကြီးတွေကအိုမင်းလာပြီးတော့အတောင်တွေပဲကျွတ်လာတဲ့အခါကျတော့ဟိုအိုင်ကနေဒီအိုင်ကိုပြန်သားနိုင်ခြင်းမရှိကြတော့အတောင်တွေကျွတ်ပြီးတော့အသက်အရွယ်ကြီးလို့အိုမင်းလာတဲ့အခါလူကလည်းအကောင်ကလည်းအိုမင်းလာတယ်သူကျက်စားနေတဲ့အိုင်တွေကလည်းငါးတွေကုန်လာတယ်မိုးခေါင်ရေရှားလို့ရေတွေခမ်းသွားပြီးတော့ငါးလည်းမရှိတော့ဘူးနော်ငါးလည်းမရှိတော့ဘူးကိုယ်ကလည်းတခြားအိုင်ကိုပြန်နိုင်ခြင်းမရှိတော့ဘူးဆိုတဲ့ကြိုးကြံငှက်တကောင်ရဲ့အခြေအနေလို့ဖြစ်နေပြီတဲ့အိုင်ဘေးနှခမ်းမှာပဲငါးပြရမလားလို့မျောလင်းချက်နဲ့အဲ့ဒီနားမှာပဲသိဆုံးအောင်မှာပဲဖြစ်တယ်တခြားလည်းမသွားနိုင်တော့အဲ့ဒါကြိုးကြံငှက်လို့ပြောတာတော့ဒေသနာတော်အရာမြတ်စွာဘုရားထင်ရှားအောင်ပြောလိုက်တဲ့စကားပေါ့နော်ဘယ်လိုပဲဖြစ်ဖြစ်အခုလို့လုံနိုင်ကြိုင်နိုင်ဆိုလိုတဲ့အဓိပ္ပာယ်ကတော့အေးငယ်ငယ်တုန်းကလည်းပစ္စည်းဥစ္စာတွေရှာမထားဘူးကိုချင်းတရားနဲ့ပတ်သက်ပြီးကုသိုလ်ကောင်းမှုကလည်းဘာမှမရှိဘူးလောက်ထားတာဘာတစ်ခုမှမရှိဘူးအသက်အရွယ်ကြီးလာတဲ့အခါကျတော့မလုံနိုင်တော့ဘူးစားစရာပတ်စံလည်းမရှိဘူးလုံးလည်းမလုံနိုင်တော့ဘူးဆိုတဲ့အခါကျတော့သူများပေးသမျှကျွေးသမျှလေးနဲ့စားပြီးတော့ငါတော့ကမစုခဲ့မိတာမှားလိချင်းဆိုပြီးတော့မိုင်းတွေးချပြီးတော့နေကြရတဲ့ဘဝမျိုးရောက်သွားတယ်အဲ့ဒါတတိပေးထားတာမြတ်စွာဒီဘဝမျိုးရောက်သွားနိုင်တယ်တဲ့ဒါကြောင့်မို့ဘုရားရဲ့တိုက်တွန်းလို့ရရပါတော့မင်းတို့အရွယ်ရှိတုန်းပစ္စည်းဥစ္စာရှာကြအရွယ်ရှိတုန်းကိုယ်ချင်းတရားကောင်းအောင်ကြိုးစားထားကြအဲ့ဒါဆိုလို့ရှိရင်အသက်အရွယ်ကြီးလာတဲ့အခါမှာမျောလင်းချက်ကုံဆုံးသွားတဲ့ပုဂ္ဂိုလ်မဖြစ်ဘူးတဲ့နော်မျောလင်းချက်ကုံဆုံးသွားမှုဖြစ်တယ်အဲ့တော့မြန်မာလူမျိုးတွေလည်းဒီစီးပွားကြိုးစားလုပ်ပြီးတော့အသုံးနဲ့အဖြုံးဒီတစ်ခုတည်တည်ချာချာစစ်စစ်ပြီးတော့ရတဲ့အချိန်လေးမှာစီးပွားဥစ္စာစုဆောင်းဆောင်သို့တီးမြတ်စွာဘုရားဟောတယ်လို့ပဲဆင်ញင်တုတ်တရားရှိတဲ့ပုဂ္ဂိုလ်တရားဟာမိသားစုဘဝမှာနေမယ်ဆိုရင်တဲ့ကိုပိုင်ဆိုင်တာတွေကိုဘတ်ချက်မိသားစုဘတ်ချက်လေးပုံပုံထားလိုက်လေးပုံပုံထားပြီးတော့တပုံကိုနေ့စဉ်စားတဲ့အတွက်မှာသုံးပါလေးပုံနဲ့တပုံကိုနေ့စဉ်အသုံးပြုတဲ့ထဲမှာသုံးပါကျန်တဲ့တပုံကို emergency အတွက်သိမ်းထားပါခုခေတ်ဆိုဗန်အပ်ထားပါ